drawing တစ်ခုထပ်ပိုအရေးကြီးတဲ့တာဝန်တစ်ခုကိုကျွန်တော်လက်ခံခဲ့ရတယ်လို့ episode 4မှာတော့ကျွန်တော်ပြောပြခဲ့ဘူးတယ်အဲ့တာဝန်က project director ဆိုတဲ့တာဝန်မှာအဲ့ဒီနေရာစပြီးကျွန်တော်ရဲ့အလုပ်ကဒီဇိုင်းရေးုံနဲ့မဟုတ်တော့ project တစ်ခုလုံးကိုမြင်ရတယ် project တစ်ခုလုံးကိုစဉ်းစားရတယ် project တစ်ခုလုံးအတွက်ဆုံးဖြတ်ချက်တွေချရတယ်ဆောက်လုပ်ရေးလုပ်ငန်းတွေကတစ်ဖက်မှာအရှင်ရနေစိုက်ထဲမှာအလုပ်သမားတွေလှုပ်လှုပ်နေကြတယ် material တွေဝင်နေတယ် schedule တွေရွေးနေတယ်အချိန်ကစောင့်မနေအချိန်ထဲမှာပဲ soft opening တွေပြင်ဆင်နေရတဲ့အလုပ်တွေကလည်းတဖြည်းဖြည်းပိုများလာတယ် kitchen အတွက်ဘာပစ္စည်းတွေလိုမလဲဘယ်ဝယ်ရမလဲဘယ်လောက်ကုန်ချမလဲဘယ်လို setup လုပ်မလဲဝန်ထမ်းတွေခန့်ရမယ် training အတွက်ကိုလည်းစဉ်းစားရမယ် marketing plan တွေဆွဲရမယ် branding ကိုလည်းတည်ဆောက်ဖို့ပြန်ကြည့်ရမယ် social media တွေပြင်ဆင်ရမယ် booking system တွေအတွက်ကိုစဉ်းစားရမယ်အလုပ်တစ်ခုပြီးသွားတိုင်းနောက်အလုပ်တစ်ခုကစောင့်နေတယ် challenge တစ်ခုကိုချစ်ပြီးတိုင်းနောက်ထပ် challenge တစ်ခုကထပ်ပေါ်လာနေတယ်တခါတလေတနေ့ကို24နာရီထက်ပိုလိုချင်တဲ့စိတ်မျိုးတောင်ဖြစ်မိတယ်လူတစ်ယောက်ကိုနှုတ်ကိုခွဲလို့ရရင်သိကောင်းမှာပဲလို့တွေးမိတယ်ကိုတစ်ယောက်ကစိုက်ထဲမှာရှိနေမယ်နောက်ထပ်ကိုတစ်ယောက်က meeting တက်နေမယ်နောက်ထပ်ကိုတစ်ယောက်က purchasing mind တွေလုပ်နေမယ်နောက်တစ်ယောက်က marketing plan ရေးနေမယ်ဒါမှတကယ်တော့ကျွန်တော်လူတစ်ယောက်ပါပဲလူတစ်ယောက်ပဲဖြစ်ခဲ့အဲ့ဒီအချိန်မှာကျွန်တော်မမျှော်လင့်ထားတဲ့အရာတစ်ခုဖြစ်လာခဲ့ကျွန်တော်နေမကောင်းဖြစ်သွားတယ်ငှက်ဖျားပိုးဝင်တယ်ပြီးတော့ဆေးရုံတက်လိုက်ရတယ်အဲ့ဒီအချိန်ကိုပြန်စဉ်းစားကြည့်ရင်ထူးဆန်းတယ်ပထမဆုံးစိတ်ပုံမိတာချမ်းသာရေးမဟုတ်ဘူး project ပါစိုက်မှာဘာတွေဖြစ်နေမလဲလုပ်တွေအဆင်ပြေရလားရှယ်ယူတွေ delay ဖြစ်သွားမလားဆော့ဘန်နီကိုထိခိုက်သွားမလားအဲ့ဒီတွေးတွေကခေါင်းထဲမှာပြည့်နေတယ်ဒါပေမဲ့စေးုံမင်းမှာလဲနေတဲ့အချိန်မှာကျွန်တော်နားလည်လာတာတခုရှိတယ် project ကအရေးကြီးရယ် deadline တွေကလည်းအရေးကြီးရယ်ကျွန်တော် dream တွေအိမ်မက်တွေကိုအကောင့်ထဲပို့ဖို့အရေးကြီးရယ်ဒါပေမဲ့အဲ့ဒီຢာတွေအားလုံးတစ်ချက်မှရဖို့အရေးကြီးရယ်ကိုယ်တိုင်မတက်မရက်နိုင်ရင်ဘယ် project ကိုမှဦးဆောင်လို့မရအောင်ကိုယ်တိုင်မလျှောက်နိုင်ရင်ဘယ်အိမ်မက်ကိုမှအကောင့်ထဲမပို့နိုင်ဘူးအဲ့ဒါကြောင့်ကျွန်တော်ခဏရက်လိုက်ရတယ်။ဒါပေမဲ့ရက်လိုက်တာနဲ့အိမ်မက်တွေကိုဆွန့်လွတ်လိုက်တာနဲ့မတူဘူးလေ။အကုန်လုံးဆွန့်လွတ်လိုက်တာမဟုတ်ဘူး။စိတ်ထဲကိုမရောက်နိုင်တဲ့နေ့တွေမှာကျွန်တော်အိမ်ကနေပဲ work from home လုပ်နေတယ်။ဆောက်ရွက်အကျန်းအနေနဲ့ business plan တွေပြန်ရေးတယ်။ marketing strategy တွေပြန်စဉ်းစားတယ်။ so running လုပ်ဖို့အတွက်ကိုလိုအပ်တဲ့အရာတွေစီးရင်ပြုစုတယ် customer experience အကြောင်းကိုစဉ်းစားတယ် Pandora ပန်းလောင် fans တွေကိုလာမဲ့သူတွေဘာတွေခံစားသွားစေချင်လဲဆိုတာကိုစဉ်းစားတယ်သူတို့ဘာတွေတွေ့ကြုံသွားစေချင်လဲတခါလေရှေ့ကိုပြေးနေတယ်မမြင်ရတဲ့အရာတွေကိုရနာလိုက်ရတဲ့ချိန်မှာမှပုံမြင်ရတယ်ပုံထင်ရှားလာတယ်ထင်ပါတယ်ဒီအပိုင်းမှာကျွန်တော်စိုက်ထဲမှာရှိမနေပါဘူးဒါပေမဲ့ကျွန်တော်စိတ်ကတော့ project ထဲမှာပဲရှိနေတယ်အခုချိန်မှာလုပ်တွေအားလုံးပြည့်ပြည့်စုံနေပြီလို့မပြောနိုင်သေးဘူးစိန်ခေါ်မှုတွေအများကြီးကျန်နေတယ်ဖြစ်ရှင်းရမယ့်ပြဿနာတွေလည်းရှိနေတယ်ဒါပေမဲ့ဒီ pass ကအဆုံးမဟုတ်ဘူးခဏရနာခြင်းတစ်ခုပဲဖြစ်တယ်အဓိကပြဿနာဟာလက်သမားပေါ့နော်ကျွန်တော်တို့စောင့်နေကြအဆောက်အဦတွေစောင့်နေလက်စအဆောက်အဦတွေကိုလက်သမားတစ်ဖွဲ့နားသွားတယ်ကျွန်တော်နေမကောင်းနေတော့မှပဲအဲ့လက်သမားတစ်ဖွဲ့နားသွားတယ်နောက်ထပ်လက်သမားတစ်ဖွဲ့အသစ်ပြန်ရောက်တယ်နောက်ထပ်ပြန်ဆိုင်အသစ်တစ်ခုဝင်ရတယ်အဲ့ဒီအားလုံးဖြစ်နေတော့မှပဲကျွန်တော်ရုတ်တရက်စေုံတက်လိုက်ရတယ်ဒါခဏရနာခြင်းတစ်ခုပဲဖြစ်ပါတယ်မကြာရင်ကျွန်တော် site ထဲကိုပြန်ရောက်လာမယ်မကြာခင်ဒီ project ကိုဆက်ပြီးရှေ့ဆက်သွားမယ်ပြီးတော့ဒီခီးစဉ်ကိုအားလုံးနဲ့တူဆက်လက်မျှဝေသွားမယ်ဒါကြောင့်အခုထိအတူလိုက်ပါနေတဲ့သူအားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ် episode တွေမှာပြန်တွေ့ကြမယ်
ကျေးဇူးတင်ပါတယ် see you next thank you